Thank
没得不可能。一人到地方那边忙，他反正也在忙。来，乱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 来，
Kedua, eh, bano. เดี๋ยวมาเดี๋ยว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 
要高。你要比如说，我比你们高八百八的高远远，你看一下。不啊，都不能碰。都不客气了。再表面看出来不来电了，再有就这个。比较变态，那变态。你那话表的，如果你要表，就得有；如果你要表，就得有。你要不要我们还要表白我们家吗？我告诉我妈怎么样？ช่วยพี่ยามารู้เลยพี่เดี๋ยวมาเตะเลยเนี่ย
ဒီမှာလည်းယူဒီရဒီမှာဘေးနားမှာခိုင်ယူလို့ရတယ်ဒီရဒီမှာဘိုးရတယ်ဘိုးရတယ်တော့ဘိုးရတယ်ဒီတော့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 အောက်ချိုးပေးရမှာတရားယူပါကျေနော်နေမှာမိသားကြီးမှာဆိုလို့လို့ရမှာနော်မော်လမြိုင်ဘက်နေခေါက်ချိုးကျွန်တော်သုံးညီရှိပါတယ်နော်ကေတန်းဖိုက်ဖြစ်သွားခဲ့ပါတယ်ကျွန်တော်စီရင်ခံနေပြီးမှာပဲတန်းဖိုက်ပါဟုတ်ပါတယ်ခင်ဗျာဘယ်လိုလဲနေမှာကက်ကြီးဆိုရင်တော့ဝူစုဝိုင်းဖြစ်ကုန်ပါပြီနော်တရားယူပါ play ဒီ play ပါဗျာနော်မီထိုးထားတဲ့ဂရုံးလေးဖိုင်းလာမှာအလဲမင်းဖိုက်ပါကြနော်ရှူနေတဲ့ဝန္ဒနာရှင်တွေတယောက်ချင်းတိုင်းခြေစုပ်တင်ပါကြနော်စိတ်မကောင်းဘူးလို့ပါတော့အာစီမတော့လဲရတော့ဘာလဲဒီနေ့ဥကြောနိုင်တယ်လို့ဥကြောပြောနေတော့အာစီကိုလမ်းလွှဲပေးလိုက်ဥကြောဥကြောတပည့်တွေအားကိုတင်လာတယ်ဥကြောဥကြောတပည့်တွေမှာဘုံဥစားမကင်လို့တဲ့ကျွန်တော်ကမကင်နိုင်လို့အာစီဘုံမရတော့ဘူးအဲ့တော့ဥကြောပြောနေတောင်းပြီးတော့ပေးလိုက်မယ်ဘယ်သူလဲလို့အာကန်လို့အာကန်ရေဥကြောပတ်စံနေမှာပြန်ရသူသူကားနဲ့နောက်ဖုံးကားနေပြီးတော့တင်လာတယ်အာဒီတိုင်းမှာလာတယ်နောက်စီးတက်လာခိုင်းတာလေပတ်သက်ခဲ့ဟုတ်တော့နိုင်တော့ကဲဗျာတော့ဝင်တော့နိုင်ပါသေးရဲ့ဗျာနော်ပြည်စနဲ့ပြေးပါသေးလို့ပြေးလို့ရမှာလေဗျာနော်လိုင်းသာတော့အပြေကဲဒီတိုင်းထိုးပြီလုံးလေးမာတင်ထားတဲ့ဝနာဟုတ်တယ်ဟောမာတင်နော်ဟောဘယ်ဟာယူပါလေဟောရပါမဟုတ်လားကျန်ကြောင်းကောင်းလေမာတယ်ဗျာနော်ဟောယူပါဒီတလေးစားပြပါမပိုက်လားတော့ပါရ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 တော့ရိုင်းမော်ကစားပါလေ။ငိုထားပြီ။အရင်ကနေဝနာ။အဲကျန်ကျောင်းရဲ့ဘလော့ကိုထိမှန်ပြီးတော့ဘေးကိုထွက်သွားတဲ့အတွက်ဂလုံးလေးကိုစားပြီးကိုရမယ်။တော့မလို့တော့ဘူး။ကျန်တော့လည်းဝနာတို့စားပြီးအားနေတယ်။ကိုကျွန်းနဲ့ဂလုံးလေးကွာတယ်။ဟုတ်ပါရဲ့နော်။ဒီမှာနေနာတဲ့ကျန်ကျောင်း။ဟောင်းပါလေ။ဟောင်းပါလေ။ဒီနေ့ကဒီနေ့ကကူမတက်ဘူးဟဲ့ဒီကကူမတက်ဘူးဘယ်ရောက်ပါလဲဘာသာကျောင်းလားဟိုဒါဗျမီးဇုံလေးမာနေတာရဲ့ဟဲ့ဘနာတချင်းပိုက်တိုးသွားခဲ့တဲ့အတွက်ကျွန်တော်တို့တွဲအသာရောကြားတော့ဘောတွဲဖိုက်ပါဗျာနော်ကိုပကင်ပြောတဲ့အတိုင်းပါပဲဗျာနော်ကျွန်တော်တို့ဒီရေကြားတော့ကြားတော့ဗျာနော်ကိုပကင်ပြောတဲ့အတိုင်းပါပဲကိုပကင်ရောက်လာကိုပကင်ကကြိတ်ကြိတ်ပြီးဆွဲသွားကျွန်တော်တို့ရောက်လာတော့ကြားဆွဲရဘူးတော့မာနေတာပြီးဝနာဘလော့တက်မိတဲ့အတွက်ဟုတ်ဖိုက်ပါဟုတ်ဖိုက်ပါဗျာနော်ဟုတ်ဖိုက်ပါဘောကြောက်ကိုင်းပြစ်သွားပြီကိုချူးတိုင်းကြောက်ဆောင်ကြောက်ကြတာเออดูอ่ะดิชิโลซ่าเนี่ยเนาะเอ๊ะนี่ตะลิซ่าพี่ก็โอ้ต้อเนี่ยโอ้โทรไปไล่ได้ด้วยเราจะเราก็ไปไล่ได้ยานี่น่ะดูแลนะวนาโรว่าซ่าพี่เปลี่ยนโทรมาเหมี่ยไดโอไดโอก็มีน้าเลยได้ซ่าพี่น้าเลยน้าจ้ะมึงโอ้นี่ดูดิมาดินท่าเนี่ยจังจ้องไปดูตัวเนี่ยด้วยชิหอบบาဟုတ်ပါမယ်နော်ဟုတ်ကဲ့နော်ဝနာနိုင်လေတော့မရပါဘူးဟုတ်ကဲ့ပါနော်ဝနာတော့ဆက်ပြန်ပြန်ဒီချင်းနဲ့လို့ကိုကျွတ်နှစ်ခွဲပြန်နိုင်တာဟုတ်ကဲ့ဟုတ်ကဲ့ပါဗျာနော်
့မှန်ကတော့စစ်ဟုတ်ပါနော်စစ်ဟုတ်ပါဗျာနော်ဘယ်လိုလဲလေမာနေထားပြီကြံကြောင်းဟောပါလေနော်ဆက်ပါချေဟုတ်စစ်ပါကြည့်ကြောဒီပွဲနဲ့ကိုတိုင်းရင်ဖြစ်တောင်းရင်ပြီးလှုပ်ဆောင်နေတာတော့ညံအောင်ကိုရှေကြီးပဲဖြစ်ပါတယ်ဗျာနော်ဟုတ်ပါတယ်နော်ဒီမှာမှတိကျမှန်ကန်ပြီးမြန်ဆန်တဲ့ဖြေတော်တွေကိုထုတ်ပြန်ထားတာပဲဖြစ်ပါတယ်ဟုတ်ပါတယ်နော်ကိုပကင်းပြောတဲ့အတိုင်းပါပဲဗျာနော်ကိုပကင်းပြောတဲ့အတိုင်းပါဗျာနော်ကိုပကင်းရှိနေသေးတယ်ကျွန်တော်ဘာမှပြောစရာမလိုပါဘူးနော်ကိုပကင်းပြောတဲ့အတိုင်းပါပဲဗျာနော်ဒုတာတို့ဘွယ်မရှိဘူးလားတဲ့ဒုတာတို့ဘွယ်တော့လည်းမဖြစ်သေးဘူးပြဆက်တော့ဆက်နေပါတယ်နော်ကျန်ကြောင်းကောင်းပါတယ်နော်ဆက်ပါချေကျွန်တော်ငငယ်တော့ကနော်ကျွန်တော်ဒါမှတော့ TV မှန်သားပြင်ထူထူကြီးတွေပေါ်မှာကြည့်နေတဲ့ကျန်ကြောင်းကိုလည်းကြည့်ရတော့ကျွန်တော်မာချန်ရဲ့နော်မြေသားခုံပေါ်မှာကြည့်နေရပြီဗျမာတင်ထားပြီဝနာကောင်းပါတယ်နော်ကိုကျွတ်ကောင်းပါတယ်ဗျာဆယ်သွားချီကုံလေးနဲ့ဝနာနော်ကဲကောင်းကောင်းမွန်မွန်ဆယ်ပြီးတော့တည်တဲ့နေရာမှာတော့ကွာတော့တော့ရပြီနော်ဟုတ်ပါတယ်ဗျာနော်ဟုတ်တယ်ဟုတ်ပါတယ်လို့ကိုရှေကြီးဟုတ်ပါတယ်ထိုးပါတော့တော်တော်တယ်တော့ကျွန်တော်တို့မာချန်ရဲ့လေခွင်းတွေတော့ကြွက်ဖြတ်လို့ကုံတော့မယ်ဗျဟုတ်ပါတယ်ဗျာနော်ကိုပကင်ပြောတဲ့အတိုင်းပါပဲပြမဘွယ်လဲကိုကြွက်လို့နိုင်တာဖြစ်ပါလေဟုတ်ပါတယ်ဒုတိယဘွယ်လဲနိုင်ဖို့လက်တကန်းလိုပါမယ်ဗျဟုတ်ပါတယ်ကိုပကင်ပြောတဲ့အတိုင်းပါပဲဟုတ်ပါတယ်ကင်လေးရိတ်ဟုတ်ပါတယ်ဘယ်မစပီဒီလုံးထိုးတဲ့လုံးကိုကြွက်မှတင်ထားတယ်ဟုတ်ပါတယ်ကျန်ကြောင်းဖိုက်တူအောင်ကန်ပလိုက်တယ်တော့ကျွန်တော်ဟိုဘက်တမတ်တက်တယ်ဗျာဟုတ်ပါတယ်ဟုတ်ပါတယ်အိမ်မလေးမပေးပါနဲ့အိမ်မလေးဝနာချုပ်ထိုးထားတဲ့ပိုက်ကောင်းထောက်လာတယ်ကိုကျွတ်နောက်ပြန်လေးပဲတည်ထားတယ်ကြံကြောင်းနောက်ပြန်ကံပြတယ်ကောင်းပါတယ်ကျွန်တော်ပြောတဲ့အတိုင်းပါပဲဟုတ်ပါတယ်ခင်ဗျကိုတည်ရတော့ခုဆိုအဲ့လောအချွတ်ပဲလို့ပြောပါတယ်ခင်ဗျသူခက်တဲ့ပွဲတိုင်းတော့ရှုံးပါတယ်ခင်ဗျနော်ဟုတ်ပါတယ်အဲ့ကဲမပြောဘူးလေခါရပွဲရရှုံးပါခင်ဗျလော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 နဲ့ဆက်လို့ပါခင်ဗျနော်ဟုတ်ပါတယ်ပါကွက်လေပူကွက်ဝနာဘတ်ဒါဘီကိုကျွတ်မိသွားပြီကျန်ကြောင်းပေါ်ပါလေဟုတ်ပါတယ်ခင်ဗျဦးဇော်ရကျန်ကြောင်းဒီပြပြနေရတော့ရှင်းပွဲတွေရောက်တိုင်းဘူးကလည်းပြောတဲ့တရေပါခင်ဗျပါလေ။အချိုင်ကီလိုစစ်ဆောင်ကလေခွင်းနေတော့ကြွက်ဖြက်လို့ကုံခဲ့ပြီဗျာနော်။ဟုတ်ပါတယ်။ဟိုဒါပြီ။ဘာလို့လဲဒီမပါဘူး။ဟိုဘက်ကန်တာဘို့လို့ဘလို့ပါ။လေဝါတာပါ။အော်ကျိုးပြောတာတို့တလေးမပါဘူး။ရန်ကုန်အစီရပါလေ။အပြောကြီးနေတော့လိုက်မလာဘူးလား။ကိုချီဦးတို့ချီတယ်လေ။ဘယ်ရောင်းလဲ။ကိုချီဦးတို့ပါပါလာတယ်တို့ဘာလို့လိုက်မလာ။မစပီတလုံးထုတ်တယ်ကိုကျွတ်မတင်ထားပြီးကျန်ကြောင်း။ကဲပိုက်ထဲကိုတိုးတယ်လုပလိုက်ပြန်မပြီးရနော်ဒီတော့တက်သွားမြန်မာပြီအေးပွိုင်ပါဗျာနော်ပွိုင်ပွိုင်ပါပွိုင်ပါကဲအေးပွိုင်ဗျာမှတ်ကတော့ဘောင်းပါလဲမစပီးဒီကိုယ်တိုင်းမာတင်ထားတယ်ကြံကြောင်းဘောင်းပါလဲပွိုင်အေးပါไอ้ไอ้เนี่ยกูยีตะกูละตางกองโซ่ปวยไม่ชื่อล่ะแกกองกองก็ไม่ชื่อนี่กูชื่อโดดชื่อเนาะเนี่ยกองกองก็ลอลอเนี่ยอลุซีนนี่บาเลยลุๆนี่เนาะนีมกองก็อ๋อกองกองก็นีมกองละบาเนาะเสี่ยวเนี่ยญมาบีก็นี่เว้ยอาเป้นี่เลยเนี่ยอ่ะไหนๆลุนี่มีมารู้ซัดหมดบาเนี่ยซัดว่าอ๋อเมียญมาบีบวยไข่จิมารู้เนี่ยมาบาบวยไข่จิจับเว้ยฮะโอเคบาญมาบีก็นี่อาเป้นี่เลยญีเลวเลยทุกเจตุติบาเนาะเนาะကဲဒီပွဲပြီးတော့ကျွန်တော်ဒါသာကြီးရဲ့ပွဲမှာမင်းတို့ခက်တဲ့တုံတို့တုံခက်ပြီဒါသာကြီးပွဲရှိပါလေထုတ်လေးကရင်လေးအောင်ရယ်လေထုတ်လေးကရင်လေးအောင်ရယ်နောက်ပွဲဒါသာကြီးပွဲရှိပါလေဟာအဲ့ဒါအဲ့ဒါအဲ့ဒါဆင်းရဲတာအတည်တယ်ဒါကဘုလိဆက်ပွဲမရှိဘူးလားရှင်မြင့်မြင့်ပဲဗျာနော်ကောင်းပါလေနော်ဆက်ပွဲယူပါတော့ဝဲဝေးပြီးဆုံးသွားပါပြီနော်စကားမဲ့ရှင်မနဲ့ကိုကျွတ်တို့အနိုင်ရရှိသွားတယ်ပြီနော်အဲ့ဒါကြောင့်လဲတသားကြီးပွဲကိုဆက်လက်လှုပ်မိမိပြီနော်ဒါပြောလို့ပြောတယ်ကျက်တဲ့ပွဲပဲဆက်တယ်အားလုံးပဲကျေးဇူး